สกายเนอร์บริเวณชั้นเอโก้เซมิเอซองมูจิชูอาบินิจาร์เอชิกินิจาร์บาดอมิบาบิดุนีโกมอร์มามิยาอาลูเมมิงลาบาวเนปิซุงยาบาซิกมิยาฟิอาบิดุมิยาเมียชั้นรูมิมาเนงเอมาชีเอลุงเอรีลุยเอรีเนลุจิบายเนอาลูอาสุเอคุสุเอโปรไฮต้าโกซีบาวันซาลาจาเบพิปายเมียฟิอาบิดุมิยาเมียคุสุเอชั้นรูวัดซาวนังลาเรวยาชินาพิปายเมียดิซาวนังลามาสุเอชั้นรูนิบันซีปัวโรเมียพิโรมาကျောင်းနိုင်မိထုံပွဲတော်များကိုလည်းကျင်းပလည်းရှိနေပါရဲ့ခင်ဗျာအခုဆိုရင်လည်းကျွန်တော်တို့ရောက်ရှိနေတဲ့ဒီရန်ကုန်ကလေးစင်ဦးကြီးမှာဆိုရင်လည်းဒီကနေ့မှာဆိုရင်နေပန်စီပွဲတော်ကိုကျင်းပနေပါရဲ့ခင်ဗျာဒီနေပန်စီပွဲတော်ကဆိုရင်တော့ပရိုက်တာအတင်းပေါင်းများစွာနေပြီးတော့မှပရိုက်တာအနေနဲ့လူငွေများကိုလည်းပေးရမှာဖြစ်ပါရဲ့ခင်ဗျာဒါကြောင့်မို့ဒီကနေ့ခန္ဓာကိုပြရပြည်သူများတွေ့မြင်သိရှိစေနိုင်ဖို့ရိုက်ကူးတင်ဆက်ပေးတော်မှာဖြစ်ပါရဲ့ခင်ဗျာ Chicken Laser ပါတော့မိဘပြည်သူညီကိုမောင်မောင်များခင်ဗျာကျွန်တော်တို့လားတဆောင်နိုင်ကိုရောက်ရှိလာပြီဆိုရင်တော့ကျွန်တော်မြန်မာနိုင်ငံအနှံ့ပြားမှာရှိတဲ့ဒေသတွေမှာနေပန်စီပွဲတော်များစရိတာပွဲများကိုကျင်းပလျက်ရှိပါတယ်ခင်ဗျာဒီကနေ့ကျင်းပတဲ့နေပန်စီပွဲတော်ဆိုရင်တော့ရန်ကုန် Helping ကလေးစင်ဦးကြီးမှာကျင်းပတဲ့နေပန်စီပွဲတော်ကြီးပဲဖြစ်ပါတယ်နေပန်စီပွဲတော်ကိုပရဟိတအသင်းအဖွဲ့ပေါင်းများစွာနေပြီးတော့ပါဝင်ကူညီအားပြည့်ပေးကြတာပဲဖြစ်ပါတယ်အိပ်ပန်စီပွဲတော်ခန္ဓာမစတင်မီချိန်မှာဆရာတော်တန်ခါတော်ရှင်သူမြတ်များထံမှ၅ပါးတည်လာခြင်းကိုဆောင်ပြုရပါတယ်။တောင်းလီရနာယုံကြည်ပါသည်ဖြင့်ဘောဓိရှာတော်သူတို့ဆရာတော်တန်ခါတော်ရှင်သူမြတ်များမှာအလူရှင်များကိုအလူမောဒနာတရားကိုဟောကြားပေးခဲ့ပါတယ်။ဆက်လက်ပြီးတော့ဆရာတော်တန်ခါတော်ရှင်သူမြတ်များမှာဖေးတရားတော်များကိုယူပွားခြင်းမြင်တော်မူပါတယ်။နော်လူတတ်မှုအစုစုတို့အတွက်အရေးဆက်သုံးချက်အများပေးဝေပါတယ်။ဟုတ်ကဲ့ကိုမင်္ဂလာပါခင်ဗျာ။ဟုတ်မင်္ဂလာပါ။ကျွန်တော်အတင်းကိုဖွဲ့စည်းခဲ့တဲ့အကြောင်းလေးကိုအရင်ဆုံးပြောပြပါဦး။ဖွဲ့စည်းလာပဲချင်းတွေဖွဲ့စည်းခဲ့တယ်ပြီးတော့မှအဖွဲ့ကိုဘယ်နှဦးနဲ့ဖွဲ့စည်းခဲ့တယ်အခုဖွဲ့စည်းတဲ့တက်တန်လည်းဘယ်လောက်ရှိပြီဆိုတော့ပြောပြပါခင်ဗျာ။ကျွန်တော်တို့2012ကနေစာရေးဖွဲ့စည်းခဲ့တယ်။2012ကအခုဆိုတော့2နှစ်ကျော်ပါတော့အဲ့လောက်ရှိပါပြီ။ပြီးတော့ကျွန်တော်တို့အဓိကလှုပ်ဆောင်တာကရွှေတဂုံဖျားပေါ့ရွှေတဂုံဖျားမှာတနေ့ခရီးနေ့စဉ်ကျွန်တော်ဝေးရွတ်တယ်။နော်ဝေးရွတ်တဲ့အဖွဲ့ရဲ့ပြီးလို့ရှိရင်လူရတဲ့ဟာတွေကို3လတကြိမ်အပြည့်အစုံသွားပြီးလှူတယ်ပရိုက်တာထောက်ပံ့ရေပေါ့နော်ရွှေတဂုံဝေးရုံနဲ့ပရိုက်တာထောက်ပံ့ရေအဖွဲ့ပေါ့ကျွန်တော်တို့အဓိကလှုပ်ဆောင်ချက်ကအဲ့ဒါလုပ်ပါတယ်ဒီကနေ့ပေါ့နော်ရန်ကုန်ဟဲပင်ကလေးစေဝန်ကြီးမှာကျင်းပနေတဲ့နေပန်စီပွဲတော်မှာအကိုတို့အဖွဲ့ကနေပြီးတော့မှဘလို့ကြောင့်ပါဝင်ဖြစ်တာလဲပြီးတော့မှဘလို့ချိတ်ဆက်ပြီးတော့ပါဝင်ဖြစ်တဲ့စတရိုင်းလေးလည်းသိပါစေခင်ဗျဒီကပါဝင်ဖြစ်တဲ့ကြောင်းကဒီကကျွန်တော်တို့ MBDA ရပေါ့နော်ဒေါ်မီမီရေပေါ့နော်ဒေါ်မီရေကျွန်တော်တို့လည်းရင်းနှီးပြီးသားဖြစ်တယ်ပရိုက်တာလှုပ်တတော်များတူတွဲလှုပ်ဘူးတယ်ပြီးတော့ကျွန်တော်ဆိုလည်း MBDA ရအသင်းဝင်တစ်ယောက်ပါပဲပြီးတော့ကျွန်တော်ဒီဘက်မှာတက်တက်အသေးရှိတယ်။မနေ့ကလည်းကျွန်တော်ဒီမှာအတူတူတကွာဝိုင်းဝန်းမှုတွေလူတန်းပူပါတယ်ဒီလိုမျိုးလေးတွေလုပ်ပြီးတော့အဲဒါကြောင့်မို့ဒီအောင်ကျွန်တော်တို့ဒီနေ့ကျတော့လည်းအရင်နေ့တက်ပူကောင်းအောင်မဒီနေ့ကျတော့တမျိုးပေါ့ရေခဲမုတ်တို့ဒီနေ့ဆိုဒီလိုမျိုးအရင်နေ့ကတော့ဒီလောက်ထိအစီအစဉ်မကြောက်ဒီနေ့ကတော့မုတ်တွေရေခဲမုတ်တွေအစားအသောက်တွေကိုတေချာပူလုပ်ပြီးတော့ပြင်ဆင်ပြီးတော့တော်တော်များများအချိန်ကျကျကြကြလေးယူပြီးတော့လှုပ်လိုက်ရတာပေါ့နော်ဒါဆိုလို့ရှိရင်အခုတို့ပေါ့နော်ဒီကနေ့ဆိုလို့ရှိရင်အဲမနစ်ကလည်းလှုပ်ဘူးရဲ့ဒီနှစ်မှလည်းပြန်လည်းလှုပ်နိုင်တယ်အဲ့လိုမျိုးပေါ့နော်ဒီကလေးစင်ကြီးမှာအခုလိုမျိုးဒီနေပန်စာဈေးပွဲတော်မှာလှုပ်ရနိုင်ခြင်းအခုတို့အဖွဲ့အတွက်အခုတို့ရဲ့ဒီ PT လေးပေါ့အဲပျော်ရပျော်ရှင်တဲ့ PT လေးလည်းသိပါစေခင်ဗျာကျော်ရှင်တာတော့ဘယ်လိုပြောရမလဲအခုဆိုလို့ရှိရင်ဘာမှမလှုပ်ရသေးဘူးပေါ့နော်ကလေးတွေခဏတာပြောရရင်ပျော်ရွှင်မှုတွေတော့ကိုယ်တွေမှာတော့အများကြီးပေါ့နော်အခြေတွေအများကြီးပေးထားရတယ်ပေါ့နော်ဒါပေမဲ့အခုစဉ်းစားကြည့်ဒီလိုမျိုးအခုဒီကိုရောက်လာတဲ့မစခင်တဲ့ဒီလိုမျိုးစီစဉ်ကလေးတွေလာကြည့်တာနဲ့ပီတိတွေအရန်ဖြစ်တယ်ပြီးတော့အများတန်းလည်းအဲ့လိုမျိုးထပ်ပြီးတော့ပေါ့နော်အများတန်းပါဝင်လှုပ်ဆောင်သွားတော့လေဆုံးဖြတ်ထားတယ်ကို့အဖွဲ့ကတော့အဲ့တော့ကိုတို့ဒီ project အသင်းရပါတော့နောက်ပိုင်းရှင်းဆက်သွားမယ်ဒီ project လှုပ်ဆောင်ချက်လေးနဲ့အဲ future plan လေးတွေလည်းသိပါစေခင်ဗျာကျွန်တော်တို့ကလှုပ်ဆောင်သွားမယ်ဆိုတော့ကျွန်တော်တို့ကအမြဲတမ်းပေါ့နော်အဓိကတော့ကျွန်တော်တို့ဘောပါပေါ့ဘာသာရေးပေါ့ကျွန်တော်တို့ကဝေးရွတ်တယ်ကျွန်တော်တို့တွေပြီးတော့ဘာသာရေးဆိုင်ရာသင်တန်းကျောင်းကိုကျွန်တော်တို့တက်တယ်တက်ကြတပွဲလုံးကဘာသာရေးဆိုင်ရာသင်တန်းကျောင်းကိုအဘိဓမ္မာတို့လို့ပထမတော့တက်နေကြတဲ့ပုံစံတွေပဲစုထားတာအခြားအပြည့်လူနေတယ်အဲဒါအဆိုင်ဖွဲ့ရတဲ့ကျွန်တော်တို့ရှီတကုံမှာဝေးရွတ်တယ်စိန်ဘောစောင်းလို့မှာနော်ဝေးရွတ်တယ်တနေ့ကပြီးလို့ရှိရင်ကျွန်တော်တို့ plan 3လတစ်ချိန်ကျွန်တော်တို့ကကိုယ့်ရဲ့အသင်းမှာ member တွေရဲ့စုထားတဲ့ပတ်စံတွေ3လတစ်ချိန်ကြာလို့ရှိရင်3သိန်းတို့3သိန်းထုတ်ပြီးတော့တခြားနည်းနည်းလှုပ်ဆော်ပြီးတော့အားလုံးဘယ်နှစ်ယောက်လှူတန်းမယ်ဆိုရင်ကျွန်တော်တို့ကဥဆောင်ပြီးတော့တော်တော်လှူပေးတာအဲဒီအစီအစဉ်ကိုအမြဲတမ်းအဲ့လိုပဲလုပ်ပါတယ်ဆက်လက်ပြီးတော့အလူငွေပေးရပွဲခန္ဓာကြီးကိုလည်းကျင်းပခဲ့ပါတယ်လူငွေပေးရပွဲခန္ဓာကြီးစတင်ချိန်မှာတော့ကင်ဆာဆောင်တာဝန်ခံဆရာဝန်ဒေါက်တာတင်မျိုးနဲ့မှအဖွဲ့မှစကားကိုပြောကြားပေးခဲ့ပါတယ်အဲ့တော့လူရှင်များကလူတန်းငွေများကိုအတီးတီးပေးအပ်ပြီးရန်ကုန်ဟဲပင်ကလေးစီယုံကြီးမှာအလူရှင်များကိုဂုံပြူမှတ်တမ်းလောများပြင်လဲပေးအပ်ခဲ့ပါတယ်အဲ့တော့မှာတော့
ဝေဒနာရှင်ကလေးငယ်များရဲ့မိဘများကိုစားမိဘတို့မှာကျေးဇူးတင်စကားကိုပြောချပေးခဲ့ပါတယ်ဟုတ်ကဲ့မမင်္ဂလာပါခင်ဗျာမင်္ဂလာပါရှင်အရင်ဆုံးပေါ့နော်အမတို့ကဒီအတင်းဖွဲရနေပြီးတော့မှအခုလိုမျိုးပေါ့နော်ဒီကနေ့ပရာဟိတနေပဲဆိုဇေဘွဲတော်ကိုအမတို့ကဦးစီးပြီးတော့ကျင်းပါတာဆိုတော့အမတို့အဓိကကျင်းပါတဲ့အရွယ်ချက်လေးကိုလည်းသိပါစေခင်ဗျာဟုတ်โอเคจม้ารู้ว่าတော့မှန်တော့ပထမဦးစွာအဖြစ်တွေးလူတဲ့အဖွဲ့ပါပဲတွေးလူတဲ့အခါမှာဆိုလို့ရှိရင်ကင်ဆာကလေးတွေကတွေးလူတာများပါတယ်တွေးလူတဲ့အခါမှာသူတို့ရဲ့ဘဝလေးတွေကိုကြည့်တဲ့အခါမှာချို့ကတော့ဒီဆေးရုံပေါ့เนาะအခုဆိုရင်တော့နိုင်ငံတော်ဆိုရတော့ဆေးရုံမှာပေါ့เนาะဘတ်ဂျက်တွေအများကြီးချပေးတဲ့အတွက်လူတို့မှာတော်တန်ဆင်ပြေပါတယ်ဒါမှမဟုတ်လည်းသူတို့မှာမိသားစုတိုင်းဝိုင်းတချို့ဆိုလို့ရှိရင်ကလေးလေးတွေကဒီရန်ကုန်မှာပေါ့လာပြီးတော့ဆေးရုံတဲ့ရတယ်ဆိုပေမဲ့မိဘကနှစ်ပါးလုံးလိုက်လာတယ်ခွဲကြံတဲ့ငယ်တွေကလည်းဆေးရုံမှာလာပြီးတော့ဖြစ်တယ်လို့နေထိုင်ရတယ်ထာမျိုးပါအဲ့လိုကလေးလေးတွေဘဝကိုကြည့်လို့ရှိရင်ကျမတို့ကရမ်းစာနာမိရပေါ့နော်သူများတွေဒီလိုတစားနိုင်မှာပျော်ပါးနိုင်မိမယ်လေသူတို့မှမပျော်ပါးနိုင်ပါဘူးသူတို့မှဒီစေယုံနဲ့ပဲပေါ့စေယုံဝင်းကျင်မှာပဲနေထိုင်ရတဲ့အတွက်ကြောင့်မလို့ကျမတို့အနေနဲ့ဒီပေါ့နေပန်စီလေးပေါ့ရက်ွက်တီလေးတွေမှာကျင်းပတဲ့အခါမှာပေါ့ဒီကလေးလေးတွေကိုလည်းလိုအပ်တယ်ပေါ့နော်သူတို့ရဲ့စိတ်ဟိုသူတို့မှာစေးဝါတာမကစိတ်ရဲ့ပျော်ရွှင်မှုပေါ့နော်အဲအဲ့လိုအင်အားတွေလိုအပ်တယ်လို့မြင်မိပါတယ်အဲ့ဒီခါမှာကျမဒီလိုပေါ့ပရာဟိတအတင်းလေးတွေကလည်းဒီရန်ကုန်မှာရှိတဲ့ပရာဟိတအတင်းလေးတော်တော်များများကလည်းဒီဟာလေးတွေကိုမသိလို့ပါတိလို့ရှိရင်သူတို့ကလာပြီးတော့လှူချင်ပါတယ်အခုလို့ဆိုစီကားဖြစ်နေတာသူတို့ရဲ့ဒီပေါ့စိတ်ဓာတ်လေးတွေကဒီဘလောက်ပါဝင်နေလဲဆိုတာကိုကျမကိုဖော်ပြပါတယ်ပေါ့နော်အဲ့တော့ကျမတို့ကလည်းဒီဟာလေးတွေကိုသိအောင် information လေးဖြန့်ဝေပြီးတော့စီစဉ်လိုက်ရတဲ့ဘောပါပဲရှင်အခုကလည်းပထမအဆုံးအချိန်မဟုတ်ဘူးလို့လည်းသိရပါတယ်။အရင်တော့ကလည်းကျင်းမမနစ်ကလည်းကျင်းမခဲ့ဘူးလို့သိရပါတယ်။အဲ့တော့ဒီနှစ်မှာရောမနစ်ကလည်းမတူညီအောင်ဘယ်လိုမျိုးတွေပေါ့နော်လူတွေအင်အားတွေပိုလာလဲပြီးတော့မှဘယ်လိုမျိုးစီစဉ်ခဲ့တယ်ဆိုတာလည်းသိပါသေးခင်ဗျာ။ဟုတ်ကဲ့ရှင်အမှန်တော့ကျမကလေတနေ့တည်းတနေ့ကောင်းအောင်ပို့ပြီးတော့စီစဉ်ခြင်းပါတယ်။ဒါမဲ့ဒီနှစ်မှာဘယ်လိုအခက်အခဲလေးဖြစ်သွားလဲဆိုတဲ့အခါကျတော့ကျမတို့ကဒီဇောင်းနိုင်လာပြည့်နေ့ကိုကွဲဟိုနှစ်စဉ်ကျင်းပဖို့ရည်စူးထားပေမဲ့လို့ဒီနှစ်မှာဘယ်လိုဖြစ်သွားလဲဆိုတော့ဒီရန်ကုန်ကလေးဆေးရုံကြီးမှာဒီဆိုင်ရပါတော့အာဆီယံခွဲစိတ်ဆရာဝန်များစီဝင်နဲ့တိုက်ဆိုင်သွားတဲ့အတွက်ကြောင့်မလို့ကျမတို့ကဒီပွဲလေးကိုရက်ရွှေ့လဲရပါတယ်ရက်ရွှေ့လဲရကျမတို့ကံကားမှုဖြစ်သွားပါတယ်ဘာဖြစ်လို့လဲဆိုတော့လာပြည့်နေရမိုးရွာပါတယ်ရှင်ကျမတို့ကမိုးရွာရင်ဒီပွဲကိုမကျင်းပနိုင်ပါဘူးအခုတော့ကံကပဲဖယ်လို့လားမသိဘူးကျမတို့ဒီပွဲလေးကိုပေါ့လေတတရရနဲ့ပဲအခုလို့ကျင်းပနိုင်ခြင်းဖြစ်ပါတယ်အဲ့တော့ကျမတို့ကအစတော့ဒီပွဲကိုဖြစ်မလားမဖြစ်ဘူးလားဖြစ်မလားမဖြစ်ဘူးလားဆိုတဲ့ကြားထဲမှာစီစဉ်ရတဲ့အတွက်ကြောင့်မလို့ပို့ပြီးကောင်းအောင်တော့မစီစဉ်နိုင်ပါဘူးမပြည့်ပြည့်အောင်စီစဉ်လိုက်တဲ့တဘောလေးပဲရှိပါတယ်ဟုတ်အခုကျွန်တော်တို့မြန်မာနိုင်ငံမှာဆိုလူငယ်လူရွယ်တွေအားလုံးကလည်းပရာဟိတစိတ်ဝင်စားလာကြပြီပေါ့နော်အဲ့တော့ဒီလူငယ်တွေပရာဟိတပုံမှာစိတ်ဝင်စားလာခြင်းပေါ့ဘလို့ပေါ့နော်မြင်မိလဲဆိုတာရေပြီးတော့မှနောက်နှစ်တွေမှာဆိုရင်လည်းဒီချားပရာဟိတအသင်းတွေကပါဝင်လာဖို့တဲ့ဒီနေရာတွေပဲဖိတ်ခေါ်ပြီးပါအောင်ခင်ဗျဟုတ်ဟုတ်ကဲ့ပါရှင်အဲလူငယ်တွေပရာဟိတတွေပါဝင်လာတာကိုတော့အများကြီးကျမပေါ့နော်တွေ့ရပါတယ်တွေ့ရတယ်ဆိုတာကျမနောက်ကနေပြီးတော့ထပ်ပြီးတော့သေးလေးဖွဲ့စည်းလာတဲ့လူငယ်တွေအများကြီးပါအဲ့ဒီအတွက်လည်းအများကြီးအံ့ဩမိရပေါ့နော်ကျမတို့ငငယ်တော့ဆိုဒီလိုမျိုးတွေးလူကကောင်းမှလည်းမသိဘူးတွေးလူဖို့နှိုးဆော်တဲ့လူလည်းမရှိဘူးအဲ့တင်းဖွဲ့စည်းရကောင်းမှလည်းမသိဘူးပေါ့နော်အခုလိုမျိုးပရာဟိတဖွဲ့လေးအများကြီးပေါ်လာတာရန်လဲဝန်းတာပါတယ်ကြိုလဲကြိုဆိုပါတယ်ရှင်အဲနောက်နေ့ဆိုရင်လည်းကျမတို့ကနှစ်စဉ်ပေါ့လေကျမတို့ကဒီပွဲလေးကိုစတင်စီစဉ်နေတူဖြစ်ပေမဲ့လည်းကျမရဲ့တေးခြင်းတရားမျက်ပြန်ဆိုရတဲ့လွန်ကြီးပါတယ်ကျမတေးွားမယ်ဆိုလို့ရှိရင်နောက်မှကျမနောက်မှဒီလိုပဲကျမလိုမျိုးဒီပွဲမျိုးလေးစီစဉ်ပေးနိုင်မယ်ဗရာဟိတဒင်းတွေကိုလည်းထပ်ထပ်ပြီးတော့ဖိတ်ခေါ်ခြင်းပါတယ်လို့အကယ်၍များစီစဉ်နိုင်မဲ့လူရှိရင်လည်းကျမတို့နဲ့ဆက်တွေ့ပြီးတော့ကူညီဆောင်ရွက်ပေးကြပါလို့ဖိတ်ခေါ်ခြင်းပါတယ်ရှင်လူငွေပေးရပွဲခန္ဓာကြီးပြီးဆုံးပြီးတဲ့နောက်မှာတော့နိဗ္ဗာန်စီပွဲတော်ကိုဆက်လက်ကျင်းပခဲ့ပါတယ်။နိဗ္ဗာန်စီပွဲတော်တွင်မှလည်းပါဝင်လူရန်ကြတဲ့ပရာဟိတအသင်းအဖွဲ့များမှအသင်းသားများဟာနိဗ္ဗာန်စီပွဲတော်ကြီးကိုပျော်ရွှင်စွာနဲ့ဆင်နွှဲနေသလိုမျိုးနိဗ္ဗာန်စီပွဲတော်ကိုပါဝင်ဆင်နွှဲကြတဲ့မိဘပြည်သူများဟာလည်းပျော်ရွှင်စွာနဲ့ဆင်နွှဲနေကြတာကိုတွေ့မြင်ရမှာဖြစ်ပါတယ်။Skyne Video Channel ကိုအစဉ်မြဲဆုံးမကြည့်ရှုအားပေးနေကြတယ်ချစ်ခင်လေးစားရပါသောမိဘပြည်သူညီကိုမတော်မများခင်ဗျာဒီကနေ့မှာဆိုရင်တော့ကျွန်တော်တို့ Update Channel ကနေပြီးတော့မှမိဘပြည်သူများကိုရိုက်ကူးတင်ဆက်ပေးခဲ့တာကတော့ရန်ကုန်မြို့ Happy Clay Sea Room မှာကျင်းပနေတဲ့နိဗ္ဗာန်စီပွဲတော်ရိုက်ကူးတင်ဆက်ပေးရဖြစ်ပါရခင်ဗျာမိဘပြည်သူများခင်ဗျာအရင်ကိုဂုဏ်ယူဖို့ကောင်းပါရခင်ဗျာ Pride အသင်းအဖွဲ့စီများကိုလူငယ်လူရွယ်များဦးဆောင်ပြီးတော့မှမိမိတို့ရဲ့အသင်းသားများကိုစုစည်းကနှိုးဆော်ကလူငယ်များကိုစုစည်းပြီးတော့မှလူငယ်ဝတ္ထုပစ္စည်းများကိုလည်းတန်ခါများကိုစက်ကတ်တယ်ပြီးတော့မှဒီဆေးရုံမှာရှိတဲ့ကလေးငယ်များတို့လည်းလူငယ်တွေကိုပေးအပ်လူရဲနဲ့ကလေးငယ်တို့လည်းနိဗ္ဗာန်စီပွဲတော်လေးကျင်းပပေးရအရန်ကိုပြည့်ရှင်မှုလည်းကောင်းပါရခင်ဗျာဆက်လက်ပြီးတော့လည်းမိဘပြည်သူများကိုအခြားဆင်ဝင်စားပွဲသတင်းကဏ္ဍတွေကိုရိုက်ကူးတင်ဆက်ပေးတော့မှဖြစ်ပါရခင်ဗျာမိဘပြည်သူများအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံနေကြပါစေခင်ဗျာကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ